မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ရဲ့ YouTube channel လေးကနေကြိုဆိုပါရစေဒီဗီဒီယိုလေးကတော့ channel မိတ်ဆက်ဗီဒီယိုလေးပဲဖြစ်ပါတယ်ပထမဆုံးကိုမိတ်ဆက်ပေးကြပါရစေကျွန်တော်ကတော့စီမံခန့်မှုဘာသာရပ်များကိုသင်ကြားပို့ချနေတဲ့ဆရာတယောက်ဖြစ်ပါတယ်နာမည်ကတော့ဇာနကျော်လို့ခေါ်ပါတယ်ကျွန်တော်ကရန်ကုန်စီးပွားရေးတက္ကသိုလ်နဲ့ထိုင်းနိုင်ငံကတက္ကသိုလ်တစ်ခုမှာစီမံခန့်မှုဘာသာရပ်များကိုလေ့လာစီးပူးထားသူတယောက်ဖြစ်ပါတယ်ကျွန်တော်ဒီ channel လေးကိုပထမဆုံးစတင်ဖွင့်လှစ်ခြင်းဖြစ်ပါတယ်ဒီ channel ဖွင့်လှစ်ရတဲ့ရည်ရွယ်ချက်ကတော့ကိုဖတ်ထားမှတ်ထားလေ့လာထားတာလေးတွေကိုသိထားတာလေးတွေကိုပြန်လည်မျှဝေခြင်းလို့ဖြစ်ပါတယ် sharing လုပ်ခြင်းတဲ့သဘောနဲ့ဒီ channel လေးကိုဖွင့်လှစ်ထားတာဖြစ်ပါတယ်ဒီ channel လေးမှာအဓိကအဖြစ်စီးပွားရေးနဲ့စီမံခန့်ခွဲမှု business management personal development soft skills စတဲ့အကြောင်းအရာလေးများကိုမျှဝေပေးသွားမှာဖြစ်ပါတယ်မိတ်ဆွေတို့အတွက်အကျိုးရှိမယ်လို့တေချာပေါက်ပြောရပါတယ်ဒါကြောင့်မိတ်ဆွေများအနေနဲ့ဒီ channel လေးကို subscribe လုပ်ထားပြီးအမြဲတမ်းဝင်ရောက်ကြည့်ရှုအားပေးဖို့ဖိတ်ခေါ်ပါတယ်ဒီဗီဒီယိုလေးကတော့ channel မိတ်ဆက်ဗီဒီယိုဖြစ်တဲ့အတွက်ဒီလောက်နဲ့ပဲအဆုံးသတ်ခွင့်ပြုပါအခုလိုလာရောက်ကြည့်ရှုပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်နောက်မှလည်းဒီ channel လေးကိုလာရောက်ကြဖို့ဖိတ်ခေါ်ပါရစေမိတ်ဆွေများအားလုံးပျော်ရွှင်စရာနေ့ရက်လေးတွေကိုစီပယ်ဆိုင်နိုင်ကြပါစေအားလုံးကျေးဇူးတင်ပါတယ်